ို့ချီနေမင်္ဂလာပါကဗပြင်ကဂျူသားလေးဒီဒီနေ့တော့ကျွန်တော်မစ္စတာကိုကန်းပေါ့နော်ဒီနေ့တော့ကျွန်တော်လောက်တကောင်ဖြစ်နေတယ်ပေါ့နော်ဒါပေမဲ့ဒါရိုးရိုးလောက်မဟုတ်ပေါ့နော်ကဗပြင်ကရောက်လာတဲ့လောက်ပေါ့နော်ဒီဂိမ်းက free game ဆိုတော့ကျွန်တော်ဒီနေ့ဒီဂိမ်းကိုဆော့ပြမယ်ပေါ့နော်ဒီဂိမ်းကအရန်ဆော့လို့ကောင်းတယ်ပေါ့ဗျာဒီဂိမ်းကလုံးဝ Roblox game မဟုတ်ဘူးနော်ဒီဂိမ်းကဆိုရင် The Visitor လို့ခေါ်ပါတယ်ပြီးတော့ဒီဂိမ်းကဆိုရင်ဒီမျိုးလောက်လေးတကောင်ပေါ့နော်ဒါကြည့်စရာကောင်းတယ်ပေါ့နော်ဒါကလေးတွေကြည့်လို့မရဘူးတဲ့ဒါသွေးတွေရှိလို့ဒါကလေးတွေအာဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ပေါ့နော်ဒါပေမဲ့လဲဒါကြည့်ပါဦးတော့ချစ်စရာကောင်းတဲ့ကလေးအကောင်ကြီးကိုပေါ့နော်ဘာလို့ကလေးတွေကြည့်လို့မရတာတော့ပေါ့နော်ဒီမစိဘာလို့ချစ်စရာကောင်းလဲဒါကျွန်တော်သာဆိုတော့မွေးတယ်ပေါ့နော်ဒီဂိမ်းရဲ့အဓိပ္ပာယ်ကအပြင်လာတဲ့အကောင်ပေါ့နော်ဧည့်သည်ပေါ့ဗျာဧည့်သည်ဒီကောင်ကဧည့်သည်ပေါ့နော်โอเคဒီဂိမ်းကိုစမယ်ဆိုရင်ဒါဒီဂိမ်းက download လုပ်စရာမလိုဘာမှလုပ်စရာမလိုဒီတိုင်းဆော့လို့ရတယ်ပေါ့နော် link ကိုကျွန်တော် description မှာချပေးထားပါတယ်ဂိမ်းလေးကတော့ဒီပုံစံလေးလာမယ်ပေါ့နော်โอเคဒီမှာတစ်ခါတည်းကျွန်တော် play now ဆိုတာကိုနှိပ်လိုက်ပါအဲနည်းနည်းချဲ့လိုက်ပေါ့နော်ဒီပုံစံလေးလာမယ်ပြီးရင်အကြီးစကွင်ကြီးချဲ့လို့ရတယ်ပေါ့နော်โอเคဒီနားလေးမှာတွေ့လာမသိဘူးโอเค let's go ကျွေးရအထဲဝင်တဲ့အနေထားလေးပြောတော့အပြင်လာတယ်လို့ပြောထားတာပဲဟုတ်မဟုတ်တော့ကျုပ်ကြည့်ရတာပေါ့နော်အာနဲ intro ဒီ game ကို intro ထိုးနေကြည့်ဘယ်တော့ကောင်းလဲဟဲ့ okay တစ်ချိန်တော့အားတဲ့လာဒီမှာလာတယ်တစ်ချိန်တော့လာပြန်လာထွက်လာတာပေါ့နော်ဒီကောင်အာငတ်တကောင်နဲ့ဖားလပြုတ်တကောင်ရှိတယ်တဲ့ဒီမှာအာကာသာလာတာဂျူသားလောက်ပေါ့နော်ဒီကောင်ကဆိုတော့ဒီမှာကျုပ်ကဒီ game ကတော့ဘယ်လိုကစားရလဲဆိုတော့ဒီလိုမျိုးသူထောက်လို့ရတဲ့နေရာလေးတွေမှာကျုပ်လိုက်ထောက်ရမှာပေါ့နော်အဲဒီမှာဆိုကျုပ်လက်ပြုတ်ထောက်လို့ရတယ်ပေါ့နော်အာလက်ပြုတ်အာရှူရှူဒီကောင်ရှူအလဲအလဲဒီလုံးပညာကြည့်တယ်ဟဲ့အောင်ရှူအောင်ရှူအောင်တကြစီရပြီးတော့ဒီကောင်နဲ့ကျုပ်ငါးများချေးကိုတောက်လို့ရတယ်โอเคပြီးတော့ဒီအယောင်လေးတွေကိုနှိပ်လို့ရတယ်ပြီးတော့ဒီငတ်အငတ်ကိုနှိပ်လို့မရအောင်ဒီကောင်နှိပ်လို့ရတယ်ဒီကောင်နှိပ်ချင်အဲ့ဆိုဒီကောင်နေထဲမှာကျွန်တော်လောက်ရမှာဒီအကောင်ကြီးကိုကျွန်တော်ကျူးရမှာပေါ့နော်ငတ်မဟုတ်ရင်လည်းလက်ပြုတ်နှစ်ကောင်မှတစ်ကောင်ကျူးရမှာကွာဒီကိအောင်တော့တော့ရတဲ့ဂိမ်းကွာတလားအကောင်ကြီးတို့ဒါ Mr. God တွေမှာကြာဆော့လို့ရတာပေါ့နော်ဒါရိုးရိုးလူတွေဆိုဆော့လို့မရအောင်โอเคအဲ့ဆိုစားလိုက်ရအောင်ပေါ့နော်ဒီထဲမှာကျွန်တော်လောက်ရမှာကဘာကြီးတော့ဟာဒီထဲမှာနှိပ်စရာလည်းဘာမှရှိတော့ပေါ့နော်โอเคဒီမီးတွေပါနှိပ်လို့ရတာဘာမှနှိပ်လို့မရအောင်ပေါ့နော်ဒီမှာနေလည်းဘာမှရှိဘူးဒီကောင်လည်းလောက်လို့ရဒီကောင်ပဲဖြိုးရတာလားမဟုတ်ပါဘူးဒီကောင်မပြူပေါ့နော်အဲ့ဆိုဘာလို့ရမှာလဲကွာဒီထဲမှာကျွန်တော်လက်ပြုတ်လည်းနှိပ်လို့မရအောင်ကျွန်တော်အကောင်လည်းနှိပ်လို့မရအောင်ဆိုတော့အော်ဒီမှာအဲ့ဒီကောင်နှိပ်လို့ရတယ်โอเคဒီကောင်ကြာသွားပြီဆိုတော့လက်ပြုတ်ရေကူးလာခဲ့ရအောင်ငါရှိဟဲ့လာခဲ့ဒီဆောက်ပြင်းရေကူးမလာဘူးကွာဒီငတ်လာလားငတ်လည်းမလာဘူးဒီမှာအပေါက်ဆိုတော့ဒီငတ်ကိုအပေါ်သွားခိုင်းလို့ရမယ်ဒီနေ့ရသွားဒီကောင်မသွားဘူးကွာကြည့်ပဲကြည့်တယ်ဒီမှာကျွန်တော်ဒီကောင်နှိပ်ဒီကောင်ကြည့်ပဲကြည့်တယ်မသွားဘူးကွာဒီမှာပဲသူစားနေအဲ့ဆိုရင်ကျွန်တော်အော်ဒီကောင်နှိပ်လို့ရပြီလားမရသေးဘူးဒီအော်ဒီမှာအော်ကျွန်တော်ကခုံသွားတယ်ဒီနေရာကိုပေါ့နော်โอเคအဲ့လိုဆိုရင်တော့လက်ပြုတ်နဲ့ညီးသွားပြီပေါ့နော်လက်ပြုတ်စားလို့ရလားမသိဘူးရော့စားရโอเคစားသွားပြီပြီးတော့ဒီမှာဗားလေအဲဒီကောင်မလို့ရတယ်โอเคငားလာတယ်ဒီမှာငားဒီမှာလာတယ်ဟောင်ငတ်ဒီမှာငားအော်ကျွန်တော်တိပီဖဲ့ငတ်ငတ်ငတ်ဒီမှာငားလာတယ်ဟောင်လဲလဲကြည့်အဲဖဲ့ငားဒီမှာမင်းကဘာသွားလို့လဲအဖေဟောငားများချစ်ထောင်လို့ရပြီထင်တယ်ငားကိုငားများချစ်လက်ထောင်လို့မရဘူးဟောဘာလို့ရမှာတော့အဲ့တော့အဲ့လိုဆိုရင်တော့အဲဒီကောင်လဲသွားပြီဆိုရင်အေးငားကိုခေါ်ရမှာထင်တယ်ငားအေးဟောင်ငားလာတယ်ငတ်ဟဲ့ဘာလို့ရမှာလဲခွာဆိုရင်ဟောင်လို့ရောအော်တိပီငားကိုအစားလုပ်ပေးရမှာကွာအေးဟုတ်ပြီငားလာတဲ့အချိန်မှာငါ့ကိုအစားလုပ်ပေးရမယ်ဒါလောက်ဆိုတော့ဒါအစားလုပ်ပေးရမှာပေါ့နော်โอเคလောက်โอเคငါကစားမယ်ပေါ့နော်ဟေ့ငါမစားမနဲ့ကျွန်တော်လွတ်သွားတယ်လေဟေ့ကြီးကြည့်ပါဦးအဲဒီနေရာမှာရောက်လာတယ်ဟာအဲဟေ့မပြောနဲ့တော့ကြောင်စားရမယ်ဆိုတော့ဟေ့ကြောင်အဲဘယ်လိုချစ်စရာလေးကောင်းတဲ့ကြောင်ကြီးကိုကျွန်တော်ဘယ်လိုစားရမလဲလို့ကြည့်ပါဦးဟာဒါလောက်ကြောင်တော့ကျွန်တော်မစားတော့ဘူးကျွန်တော်အဲဒီထဲမှာဘာလွတ်လို့ရလဲဒီတကားเออเจ้าว่าตัวใหญ่เนี่ยตัวเนี่ยถั่วปีเลยจริงๆๆแล้วน่ะถี่ล่ะไม่ถี่หรอกเนี่ยจังเออดีมาบาลงอ่ะมาไหนเสียแล้วบาไม่ชื่ออยู่อย่างงี้ปันดีซ่าลงยาได้เอปันดีซ่าพี่รอสะดุ้ยถุยได้พี่รอบาลงอ่ะมายิงกองนี่ลาได้ปิ้งกูลาได้อ๋อเจ้าว่าตุ้ยพี่รออเซ็งว่าได้อ่ะสุจรดีมาบาลงอ่ะมาดีป่าววินลงไม่เอาเบมาแลนึกลงไม่เอาเจ้าก็แลซ่าลงไม่เอาดีตะกาก็ไปเปลี่ยนนึกโอเคเอาเซ็งมาทีเนี่ยเฮียเซ็งโอเคเซ็งพี่รอจรดีมาบาลงอ่ะมาโดดีมาอ๋อดีมาอป่าวยาดีมาเนี่ยมาทีเนี่ยကျွန်တော်တော့ဘာမှနေကြမရှိဘူးဗောနော်ဒီမှာပဲရှိရဲဆိုတော့ let's go ပြင်ရအောင်တောင်းတွေ့သွားပြီဟာအာ let's go ကွာဘာဖြစ်ရဲ let's go ဟဲ့ဒီကောင်ကျွန်တော်ပေးမွေဦးရောဒီပင်းကူလေဒီကောင်မဆတော့လဲအောင်စားဆိုင်ရဘလို့ရတော့ဟာစက်တိုက်ဝင်ရမယ်ထင်တယ်ကြည့်ရတာဗောနော်တစ်ခေါက်တော့ဝင်လို့ရမှာကမဟုတ်သေးဘူးဟာဒီကြောင်ကြီးကကျွန်တော်ကြည့်နေတယ်ကျွန်တော်ဘယ်နာမှနေလို့မရဘောရောက်ရင်ဘလို့လုပ်ရင်ကောင်းမလို့ဟာပေါက်တီလေးလည်းမရှိဘူးဒီမှာပဲဝင်ရမှာတက်လားမရဘူးရောက်ရင်ဒီအေးကနေလို့ရတယ်ဗောရောက်နေကြည့်ဟဲ့ကြောင်ကြီးကဘာလို့ပြီးတော့ကျုပ်ဝေသွားတယ်တဲ့ဒါပဲနေရာကြီးတော့ဟာဒါပါကြီးတော့ဟာပိုက်လိုက်ဒီမှာဘာလို့ရမှာတော့သွားလို့ရလားဘာမှလုပ်လို့မရဘောဒါပါကြီးလေဟဲ့ဒါပါကြီးလေဟာဒါပါကြီးလေဟဲ့ဒါဘာလို့တရတော့ရောဟုတ်တယ်ဟုတ်နေပြီဘာလို့တရလဲအဲထွက်သွားပြီဘလူကြီးတို့ဟာဟိုကုန်းဒီကုန်းနဲ့ထွက်လာတယ်ရောဒီမှာဘာလို့ရမှာတော့ဟာအဲ့ဆိုရင်ကျုပ်မပြောနဲ့တော့အကြောင်းရဖြစ်နေဝင်ရမယ်ဆိုတော့အာရောက်ပြီဝင်ရမယ်ထင်တယ်အဲ့ဆိုလဲဝင်ကြည့်ရတာပေါ့က Let's go Let's go ပါ
ရလေပဲအဖြစ်တော့အဲမွှေးအောင်လည်းရလေပဲအဖြစ်တော့ပြီကျွန်တော်ရဲ့အကောင်ကြီးကဒီကိရကစားရတာကျန်တာဘာမှမနေရဘူးဗောနော်ဒီ mouse လေးတစ်ခုပဲလိုက်နေရတာဗောနော်ဒါဖုန်းနဲ့လည်းကစားလို့ရတယ်ဗောနော်ခေါင်းကြီးကို Okay let's go ဒီမှာနေရမယ်တင်နေအဲ့ဆိုတကားလေးပေါ်လာတဲ့ဟာအထဲဝင်သွားတယ်ဗောနော်ကျုံလောက်ရမှာကအဲ့ဆိုဘာလေးလုတ်လို့ရလဲအဲခွေးကိုလည်းကျုံဘိုင်းလေဟာဒီခွေးကဟောကိုင်းမဲ့ပုံကြီးရောအတန်အော်တာဘာလေးလုတ်လို့ရလဲ Okay ဒီကောင်နေလို့ရတယ်ပြီးတော့ဒီကောင်ပိတ်လို့ရတယ် Okay ဒီဓာတ်ကင်လို့ရလား Okay ဓာတ်ကင်လို့ရတယ်ပြီးတော့ဒီမှာမီးသီးလို့ဘာလို့အော်ဒီကောင်ချိတ်ဆက်မီးပလက်ဖွင့်မရဘူးရောအော်ချိတ်ဆက်ထည့်လို့ရတယ် Okay ချိတ်ဆက်ထည့်မယ်ချိတ်မယ် Okay ပြီးတော့ဒီကောင်ဖွင့်မယ်တော့ချုပ်သွားလို့ရလား Okay သွားရပြီအဲမရဘူးဒါတော့ပဲတက်လို့ရတော့ကျွန်တော်က jumping မရှိဘူးပဲဟာဖွားရလက်ကြည့်တယ်ဟာအဲဟောချိတ်ဆက်ဒီချိတ်ဆက်ကျွန်တော်ချိတ်ထားတယ်မဟုတ်လားအော်အဲ့လိုပြီးတော့ဒီရေဖွင့်လို့ရလား Okay ရေဖွင့်လို့ရတယ် Okay Okay ဟာအဖွားကြီးချော်လဲတယ်ဟာ Okay အဖွားကြီးအော်နားလေးပြီးနားလေးပြီးနားလေးပြီးရော easy Mr. Go အုံးတော့နဲ့ဒါစဉ်းစားလို့ထိသွားပြီခေါင်းကြီးတို့ဒီမှာကြည့်ကျွန်တော်အခုနောက်တွေ့ရတာဒီအန်ဇွဲဖွင့်လို့ရတယ်နော်ခေါင်းကြီးတို့ကြည့်ဒီမှာသူတိုက်ပြီးတော့သေးလိမ့်မယ်ဟမ်သေသွားပြီကျွန်တော် let's go သွားမယ်ဟာသွားဒီဖွားကြီးကဘာကြီးတော့ ultimate slam မသေးဘူးလားอ๋อจนทีวีဒီမှာဓာတ်ကင်လို့ရတယ်လေခေါင်းကြီးတို့ဓာတ်တေးပြီးတေးကြတယ်အမ်တွေ့တယ်ခေါင်းကြီးတို့ပြောတဲ့အတိုင်းပဲလို့ပေါ့ပါလို့ခေါင်းကြီးတို့အချင်းမဟုတ်ဘူးဆိုတော့ဘယ်လိုသွားမလဲကွာရောင်ရေဘယ်လိုသွားရတာလဲသွားလို့မရဘောဒီမှာအော်ဒီမီးဒီပေါ်မှာနေလို့ရတယ်ပြီးတော့ဟဲ့သွားလို့မရဘောဒီခွေးလောက်ရတာလားအမေတခင်တေးသွားပြီလေဟဲ့ဒီကောင်းလည်းမဟုတ်ကွာဒီအဲလားဟောအဲကိုအဆုံးထိဖွင့်ရတာပွင့်တကားပွင့်သွားတယ် Okay let's go let's go let's go okay okay ဒါတော့ကျွန်တော်လူတွေနေတဲ့အခန်းကိုရောက်လာပြီနော်လူတွေနေတဲ့အခန်းကျွန်တော်ကဘယ်မှာလဲအဲ့ဆိုရင်ကျွန်တော်ကဘယ်မှာလဲအုံငှက်ကိုနေလို့ရတယ်ငှက်ကိုနေပလိုက်ကွာပြငါကိုနေလို့ရတယ်ဗါလေဘာလို့လို့မပြောကျွန်တော်ပဲမှာလဲအဲ့ဆိုအင်ဂျီဒီလည်းနေလို့ရတယ်ဒီကောင်လည်းပါစားကျွန်တော်ပဲမှာအော်ဒီမှာကျွန်တော်ကโอเคငါကိုစားငါကထွက်ပြေးသွားတယ်ဟာအဲ့ဆိုရင်ဘာလို့စားမှာငါ့ကိုစားကွာရောအိုးငါပါစားထဲဝင်သွားတယ်အိုးငါကိုရောဖြစ်အိုးရောက်ရင်ဂျီထဲမှာအသက်ရှူလို့ရတဲ့ကောင်ဖြစ်သွားပြီအဲ့ဆိုရင်အန်ဇော်တွေဘာတွေဖွင့်အင်ဂျီတွေဘာတွေဖွင့်မရဘူးဘာလို့ရမှာငါကိုစားဘာလို့မရအောင်အောက်ဆင်းရငါကိုစားငါကိုစားစမ်းပါအေးငါကိုစားလို့ပြရလို့ရောက်ရင်ဘူးပြူရချစ်ပါရောက်ရင်ဒီကောင်ပါစားဝင်ရယ်ဘာမှလုပ်လို့မရဘူးဘာလို့ရမလဲအော်ငါကအစာလာဆိုင်ကျွန်တော်သူ့ကိုစားလို့ရတယ်ဆိုကျွန်တော်ပြန်အဖို့တန်မရဘူးဟာအော်ငါကိုစားအေးမရဘူးဟာဘယ်လိုလုပ်ရင်ကောင်းမလဲကွာဒီမှာဆိုရင်တော့ကျုပ်ကြီးရတဲ့လောက်ကအာဘယ်လိုလုပ်တာလဲရောင်းရင်အာစဉ်းစားလို့မတူဘူးတကယ်ပါစားတယ်လဲဝင်လို့ပြောဘာမှလုပ်လို့မရဘူးဟာငါဒီထဲလဲပြန်ဝင်လို့ပြောဘာမှဖြစ်လို့မရဘူးဒီထဲမှာလိုက်နေတာပဲကျွန်တော်အဲ့အင်ဂျီတဲ့ဝင်လို့ရတယ်။ Okay ငတ်ကစားတယ်ဆိုရင်ဒါငတ်ကိုပြန်စားလို့ရပြီဗောနော်ကျုပ်ဒါကြည့်ရတာ။ Okay ငတ်ကိုစားမယ်။ Okay ဟုတ်ရေ။စားလိုက်တယ်ငတ်ကိုဘာဖြစ်တော့မလဲ။ဟဲ့ဟဲ့ဒီမှာလည်းမင်းဒီကောင်လေးကိုစားလို့ရပြီလား။မင်းရသေးဘူးဒီမင်းပဲမှလည်း။ Oh ဟဲ့။ Seven Mass Ultimate Loma Mass တော့ဒီချတော့ဒီအမီဒီအတောင်မြန်နေအကုန်ပဲဟောင်းရေး Mass ပြီးဟောင်းရေးဒီမှာဘန်ဒန်။ဘန်ဒန်ရနိုင်ပြတ်တဲ့ချိန်လေးဒီကောင်ဖြစ်တယ်ရောသိတယ်မလား။ကောင်းကြီးတို့ရဲ့အဲ့ဒါပဲ။အဲ့ဆိုရင်ကျုပ်စားတဲ့ဝင်လို့ရပြီတဲ့ကြည့်ရတာ။ဝင်တယ်။အဲ့ဟိုပစတဲ့ဝင်လို့ရတယ်ဟာ။ ooh ရောလပြုတ်ဖြစ်သွားပြီရောအခုမှလူကိုစားမှလပြုတ်တဲ့အတောင်မြန်တဲ့နှုတ်သီးတဲ့ဟဲ့အစုံပဲဟာ။ဟဲ့ဘာလို့လို့ရသေးတာလဲဟဲ့။ဖဲရဝိုင်လေဒီကောင်။ဒီကောင်ဖဲရဝိုင်လေကွာ။အဒီမားကွာကတိအောင်မှမျက်လုံးလေးဖြိုးနေတယ်ညာ။ဒီပဲအီယူကြည့်လေရောအိမ်မငိုက်တော့ဘူးတာ။သူတကယ်ကျေပေါ်မှာရှောရတာ तू မသိဘူး။မျက်လုံးဖြိုးနေရောကြည့်ပါဦးသူအနေတာဒီကောင်စားရမယ်တဲ့ရောကြည့်ရတာ။ Okay let's go. ooh လက်ကြီးထွက်လာတယ် Okay ပြီးသွားရင်လည်းခင်းရ။အဲ့တော့ဟာဒီကောင်အိမ်မမတားလာတော့ဆိုတော့မဟုတ်ပါဘူးဒါဂျိုသားနော်အေးဟာထွက်လာတယ်အဲ့ဒီဘူးစားပြီးလစ်သွားတယ်နဲ Chapter 1တော့ပြီးသွားပြီဗောနော်ဒီကဲကကျွန်တော် Chapter 2လည်းရှိတယ်တဲ့ဒီမှာဗောနော်အာခေါင်းကြီးတို့ပြီးတဲ့ပုံစံအမျိုးမျိုးရှိတယ်တဲ့ဗောနော်ဒါတစ်မျိုးကျွန်တော်ပြီးသွားတယ်ဗောနော်ကဲခေါင်းကြီးတို့သော့ကြည့်ဗောနော်ဘယ်ပုံစံနဲ့ပြီးမလဲလင့်ကိုတော့ကျွန်တော်ရဲ့ YouTube Channel Description မှာကျွန်တော်ချပေးထားပါတယ်ကဲဒီကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ဗီဒီယို Like လုပ်ပြီးတော့ Channel Subscribe ကြည့်ခဲ့ပါအောင်လို့